They got a Diana Bobo Jama Jajame, Diana Bobo Jama Jami, Dia Pai Shem Chetomoto, Tomoka Tatami, Mesopia, and Mota Tatu Jimmy Uzo, and Shekuja Yama. Namo Tata. Yes,
ီလောကကြီးထဲမှာငါဘုသူ့ကိုအရင်ဆုံးတရားဟောရမလဲလို့ကြည်လုံးမူတဲ့အခါပထမဆုံးဘုသူ့သွားတရိယာလဲဆိုတော့အာလာရယတိကြီးသွားတရိယာလဲဥရဝေလာတော်မှာဒုက္ခရာစရိယာကျင့်တော်မူမီဇန်တရားတွေရတဲ့အခါကျတော့ဒီဇန်တရားတွေဟာလောကရဲ့အဆုံးမဟုတ်သေးဘူးဒါကြောင့်ဘုသူစီနိခိုင်ကောင်းပါမလဲဆိုတော့အဲ့ဒါလို့ဆရာရှာတာအမှန်မှားတော့မြတ်စွာဘုရားဘုရားအလုံးတော်ဘဝကနေဆရာမရှိဘူးအတုမရှိအတုမရှိဟုတ်ရလားအတုမရှိတလောကလုံးမှာမြတ်စွာဘုရားနဲ့မြတ်စွာဘုရားကိုတုနိုင်တဲ့ပုဂ္ဂိုလ်တတ္တဝါမရှိဘူး30တုံးနဲ့မှာအတုမရှိ30တဘုံတွဲမှာမြတ်စွာဘုရားနဲ့တူသောပုဂ္ဂိုလ်လုံးဝမရှိနော်ဘယ်သူနဲ့တူတယ်လဲဆိုရင်ဟိုရှိဖရာတို့ကဲ့သို့လာကျဲကောင်းတော်မူသောရှိဖရာတို့ကဲ့သို့လာကျဲကောင်းတော်မူသောရှိဖရာတို့နဲ့သာတူတော်မူတယ်ဘယ်သူနဲ့မှမတူဘူးရှိရှိကပွဲ့တော်မူပြီးတဲ့ဘုရားရှင်တို့နဲ့သာတူတယ်တလူနော်ဒါပေမဲ့လို့အဲ့ဒီမှာဒီပစ္စပ္ပစံမှာနိခံမှုအတွက်အာလာရယတိကြီးစီရောက်သွားတည်တယ်အာလာရယတိကြီးကတလူတလူလေးရှုတယ်กว่าလို့လဲနီးလေးပြေးလိုက်လို့ရှိတယ်အလောင်းတော်မြတ်ကရသွားတယ်သူနဲ့ပေါင်းများစွာကြက်လာခဲ့တာကိုအလောင်းတော်မြတ်ကတခဏနဲ့ရသွားဟောအဲ့ဒါလို့နီးပြီးပြီးခဲ့ဘူးတဲ့ကျေးဇူးရှိတယ်ဆိုတော့အာလာရယတိကြီးကိုတီးရဒါပေမဲ့အာလာရယတိကြီးကတေသွားပြီဟုတ်လားဘယ်ရောက်သွားလဲဆိုအာရိပဘုံဘောက်ကိုရောက်သွားမဆမ်းဘူးလားနော်ရိုးရိုးမြမပေါ်ရောက်သွားရင်ကိစ္စမရှိဘူးအာရုပမြောက်အောင်ဆိုတရားလိုက်ဖို့ကိုမမလွယ်တော့ဘူးပြောခဲ့ပါပြီလေအာရုပမြမပေါ်မှာဘာခန္ဓာပဲရှိနာခန္ဓာ၄ပါးပဲရှိရုပ်ခန္ဓာရှိလားမရှိတဲ့အတွက်ကြောင့်ခရီးဖူးဖို့ရရစီမရှိတရားနာဖို့ရနားမရှိဒါကြောင့်မလို့နာခန္ဓာတက်တက်နဲ့နေရတယ်ရပ်ပြစ်ချက်ပါတယ်မှာပါတယ်ပေါ့အာလာရယတိကြီးကိုတရားဟောဖို့မေအခွင့်မရဘူးဆိုတော့အဲ့ဒါနဲ့တခါဘုသူ့ဟောပါမေကြည့်လိုက်တော့ဥဒကယတိသတိရဥဒကယတိသတိရတော့အဲ့ဒီမှာနတ်သားတယောက်ကလာလျှောက်တယ်မြတ်စွာဘုရားဥဒကယတိကြီးကအခုသေသွားတာခုနှစ်ရက်ပဲရှိသေးတယ်လက်မတည်လေးဘယ်တော့ဝမ်းနေဖို့ကောင်းတယ်နော်လက်မတည်လေးရေခုနှစ်ရက်ပဲရှိသေးတယ်တေသွားတာဟာဒါဆိုရင်ဟောလို့ရမလားမရဘူးဘယ်ဘုံဌာနရောက်သွားတယ်လေကြည်ဟိုးနေဝသိညာနာသိညာဟုတ်ဘဝဘုံအဖြစ်ဘဝမှာဒါပြီးမဲ့လို့သူလဲအရူပဗျမမျက်စိမရှိနာမရှိနာခန္ဓာ၄ပါးနဲ့ဟိုးလူဖြစ်ရှုံးလိုက်တာရှုံရင်ကြီးရှုံလို့မြတ်စွာဘုရားနော်အဲ့ဒီမှာဥဒန်းကျူတယ်ရှုံရင်ကြီးရှုံပြီနည်းနည်းကလေးပဲလူတယ်ဟုတ်လားနည်းနည်းကလေးပဲဒါကြောင့်တွေ့တော့တွေ့တယ်မကြုံကြိုက်ဘူးဟောဒီသဘောလေးဒီမှာဦးဇင်းတို့တွေ့တော့တွေ့တယ်မကြုံကြိုက်ဘူးမခူးတိုက်ဘူးဆိုတဲ့ယတိတစ်ပါးရှိတယ်ဘယ်သူလဲနော်ဒေဝီလယတိကြီးကြားဘူးလားဒေဝီလယတိကြီးလူပြည်မှာဘုရားအလောင်းတော်ပွားပြီဘုရားပွင့်တော်မူမဲ့ဘုရားဖြစ်တော်မူမဲ့အလောင်းတော်မြတ်ပွားပြီတိတ်တထအလောင်းတော်မြတ်ကိုပွားပြီဒေဝိလယတိကြီးကသောတရဏမင်းကြီးကိုဝယ်တာသောတရဏမင်းကြီးကိုဝယ်တာအဲ့တော့ဘွားပြီဆိုသူကဘယ်အကြားလဲဆိုတာဝရင်သာပြီမှာကြားတာသူကဇာမင်းကြီးရတော့တာဝရင်သာနဲ့ပြီးသွားနေတာ
နတ်ဒီနတ်သမီးတွေအဲ့ဒီမှာပြောနေကြတာဝမ်းမြောက်ဝမ်းသာလူပြည်မှာအလုံးတော်မြတ်ဖွားပြီးအလုံးတော်မြတ်ဖွားပြီးဟာဘယ်မှာဖွားတာတို့လူပြည်မှာဗျာအရှင်မမသိဘူးလားအလူပြည်မှာဘယ်မှာတော့ဟာအရှင်မရရဲ့ဒကာရေးဖြစ်တဲ့သောတော်ရဏမင်းကြီးမှာလေသောတော်ရဏမင်းကြီးမှာဖះဖြစ်မဲ့အလုံးတော်မြတ်ဖွားပြီးဆိုတာဟာဝမ်းမြောက်ဝမ်းသာတဲ့တခါတန်းလူပြည်ဆက်လာခဲ့တာတောင်ရင်သားကလူပြည်ဆက်လာပြီးတခါတဲ့နန်းတော်ကြွတော်တော်နာမင်းကြီးကဒေဝလာရဲ့တေးကြီးကြွလိုက်တယ်ဆိုတော့ဝမ်းမြောက်ဝမ်းသာခီဦးကျူးဆူရှခိုးပြီးတော့ပလင်ထက်ပြန်တာတော်တော်နာမင်းကြီးအောက်ကနေထိုင်တယ်ဟာတားတော်ကလေးခေါ်ခဲ့ပါဟာတို့ဆရာရဲ့တေးကိုရှခိုးရအောင်နော်ဦးဇင်းတို့တခါတခါမှဒီကလေးပေါ့စာလေးတွေဆိုရင်ဥတော်မလောက်ခိုင်းဘူးလားအဲလက်ကလေးတစ်ဖက်ကမိဘလုပေးရတာလေကလေးကဘာသိပဲဟုတ်လားမိဘကဥတော်တလူလေးတွေလောက်ခုလည်းအဲ့လိုပုံစံမျိုးလုပ်ဖို့တည်းခေါ်ခဲ့ပါငါသားတော်လေးခေါ်ခဲ့ပါဆိုတော့အထိတ်တော်လေးကခေါ်လာပြီးသောတော်ရဏမင်းကြီးရေခွန်းနဲ့ထားသောတော်ရဏမင်းကြီးကဒေဝီလယသိကြီးကိုရှက်ခုခိုင်းတာအဲ့လိုရှက်ခုခိုင်းတဲ့အချိန်မှာပဲသောတော်ရဏမင်းကြီးရဲ့လက်ထက်ကလွတ်ထွက်သွားပြီးတော့ဒေဝိလာရဲ့ယတိကြီးရဲ့ကုကောင်းတဲ့ရောက်တာအလောင်းတော်မြတ်နော်ဘသူကမှမလုပ်ရဘဲနဲ့သောတော်ရဏမင်းကြီးရဲ့လက်ထဲကနေအလိုလိုချင်းလွတ်ထွက်သွားတယ်ဇာမင်းကြီးတို့နဲ့ပြတ်ပြတ်သွားသလိုပဲဒေဝိလာယတိကြီးရဲ့ကုကောင်းတဲ့ရောက်သွားဟာအဲ့ဒီမှာနေဒေဝိလာယတိကြီးအာအင်မတန်မြင့်မြတ်တဲ့ပုဂ္ဂိုလ်ပါပဲလောကလေးကြီးပြီးတော့ဒီလိုပုဂ္ဂိုလ်မျိုးဖူးရခဲ့တယ်တွေ့ရခဲ့တယ်တေကြဘောက်ဒီပုဂ္ဂိုလ်ဖရာဖြစ်မဲ့တေကြဘောက်တပ်ပင်ညွတ်တဉာဏ်တော်ဆရာဖရာဖြစ်မဲ့ဖရာဖြစ်မဲ့ဒီလိုပုဂ္ဂိုလ်မျိုးနဲ့တွေ့ရတော့ဝမ်းမြောက်လိုက်တာဝမ်းသာလိုက်တာဒီဘုလရည်သူကြီးရည်တာဝမ်းမြောက်ဝမ်းသာရည်တာအဲ့ဒီချိန်မှာပဲဒီကလေးဖရာဖြစ်တဲ့အချိန်ကခူးရလို့လားကြည့်လိုက်တဲ့ခါကျတော့မခူးရတော့ဟုတ်ပြီသူအတ္တဉာဏ်တပြန်มาရောက်တော့နံခန္ဓာမရှိဘဲနဲ့ယုတ်တဲ့တဲ့ခန္ဓာယုတ်တဲ့တဲ့ခန္ဓာသာရှိတဲ့ဘာဘုံလဲအတ္တဉာဏ်တမြတ်ပါဟုတ်လားယုတ်တဲ့တဲ့ခန္ဓာသာရှိတဲ့အတ္တဉာဏ်တပြန်มาဘုံသူရောက်နေပါဘုရားလည်းမကူရတော့ဘုရားလည်းမနာဝမ်းဝမ်းနေလိုက်တာဆိုက်ကြည့်တင်ငူတာအရာဝတ္တရဏမင်းကြီးကတွေ့တော့အရှင်ဘုရားဘယ်နဲ့အခုရည်အခုငိုဘာဖြစ်တာလဲဘုရားအခုပဲရည်ပြီးအခုပဲငိုတယ်အရှင်ဘုရားဘာဖြစ်တာလဲဘုရားလို့ရှောက်တော့အေးမင်းကြီးသိရဲ့သားဒီဧကစေစေဘုရားဖြစ်မဲ့ပုဂ္ဂိုလ်ဧကစေစေဘုရားဖြစ်မဲ့ဟောဒီပုဂ္ဂိုလ်ဒီငါရဲ့ဥချိန်မှာစံမြတ်နေတဲ့ဒီလိုပုဂ္ဂိုလ်ကိုငါတွေ့ရတဲ့အတွက်အမတန်မှဝမ်းမြောက်တယ်ဒါကြောင့်ငါရည်တာတွေ့ရခဲ့တယ်ကြုံရခဲ့တယ်ဒီလိုပုဂ္ဂိုလ်ကိုဖူးရခဲ့တယ်ဟုတ်လားဒါပြငိုတာကိုပြအေးဒီကလေးဖျားဖြစ်သွားရင်ဖျားဖြစ်တဲ့အချိန်မှာငါမရှိတော့ဘူးလူပြည်မှာနာခန္ဓာမရှိတဲ့ရုပ်သက်သက်ခန္ဓာသာရှိတဲ့အာရအတ္တဉာဏ်တရားဘောငါရောက်နေမှာငါအဲ့ဒီတော့ကြုံတာကြုံနေမဆုံးရဘူးဟုတ်လားအဲအလောင်းတော်မြတ်ကိုတော့ငါဖူးရတယ်ဘုရားစစ်စစ်ဧကဖြစ်တဲ့အခါမှာဒီမြတ်စွာဘုရားဟောကြားတဲ့တရားတော်တွေသစ္စာတရားတော်တွေပရိစ္ဆာသဘောဝါတရားတော်တွေငါမကြားနာရနိုင်ဘူးငါမကြားနာခွင့်မရဘူးသူသားကြားနာရကြားနာခွင့်ရှိရဲ့ဧကမုတ်ချက်ပါဖြစ်မလဲရဟနာဖြစ်တယ်သဘောပေါက်လားဧကမုတ်ချက်ရဟနာဖြစ်မှာအဲ့ဒါလက်မတည်နေငါလွတ်သွားတယ်ကွာဆိုဝမ်းနေပြီးတော့ငိုတာအဲ့ဒါလည်းဖြစ်ခဲ့ဘူးလေဝမ်းနေပြီးတော့ငိုခဲ့ခေတ္တသမုရှိရဲ့ယောဂီတို့စဉ်းစားကြည့်သူတည်ပြစ္ဆမဇာယပုဂ္ဂိုလ်ဇာအဘိညာယပုဂ္ဂိုလ်ဇာအဘိညာယကဘာမှကိစ္စမရှိဘူးအဲ့ဒီပြစ္ဆမဇာဇာအဘိညာယရတဲ့အခါမှာဟိုတည်းကဦးဇင်းပြောခဲ့ပါလေအတ္တညတ္တမြမပြရအောင်ဘယ်လိုကျင့်လဲမေ့သွားပြီမလားဒီယုတ်ကြီးကြောင့်ဒုက္ခဖြစ်နေရတယ်
ဒီယုတ်ကြီးကြောင့်စားခြင်းနဲ့ဒီယုတ်ကြီးကြောင့်အိတ်ခြင်းနဲ့ဟုတ်တယ်မလားဒီယုတ်ကြီးပြန်မှန်းတဲ့အတွက်ကြောင့်အနာယူရတယ်ဒီယုတ်ကြီးဒီဒုက္ခဒါကြောင့်ဘုံမဟုတ်သူကစိတ်စိတ်သူကြတဲ့စိတ်နော်အဲယုတ်ကြီးကိုယုတ်ကြီးကိုအပြည့်လိုမြင်တာကအာရုပ္ပအတိတ်အာရုပ္ပပြန်ပါလေကိုယ်ကအတိတ်ညတ္တဆိုတော့သူကစိတ်ဒီစိတ်ကြောင့်ဖြစ်တာဟုတ်လား ဟောဒီစိတ်ကြောင့်စားခြင်းနဲ့စိတ်ကြောင့်တတ္တဝါဒီပြန်မှန်းနေရတယ်ဒုက္ခရောက်နေရတယ်ဒီစိတ်ကြောင့်အိတ်ခြင်းနဲ့ဒီစိတ်ကြောင့်စားခြင်းနဲ့ဒီစိတ်ကြောင့်သွားခြင်းနဲ့ဒါကြောင့်ပြန်မှန်းနေရတယ်ဒုက္ခရောက်နေရတယ်စိတ်မရှိရင်ငြိမ်းအေးမှာပဲလို့သူကစိတ်ကိုအပြစ်မမြင်ဘူးလားမြင်တဲ့အတွက်ကြောင့်သူဘာဖြစ်သွားလဲအဲ့ဒီမှာ ဒီစိတ်တန်းဒီစိတ်တန်းစိတ်ကြီးကရောစရာစိတ်ကြီးကရောစရာလို့ပွားများခဲ့တဲ့ဇာအဲ့ဒီဇာအမြင်ကြီးဟာမကောင်းမှုကုသူသိနေပြီတကယ်ဆို short ချလိုက်ပါလားဟုတ်လားအဲ့ဒီဇာကို short ချလိုက်ရင်ဦးဇင်းတို့ပြစ္ဆမဇာယိုးယိုးဆိုရင်ဝေဟဘုံပြမဝေဟဘုံဘုံမဝေဟဘုံဒီပြစ္ဆမဇာအမြင်ကြီးရတဲ့ပြမကြီးတွေဖြစ်မှာ ဝဲဘုံဘုံကပြမကြီးတွေဆိုလို့ရှိရင်ဘုရားဖူးခွင့်ရတယ်တရားနာခွင့်ရတယ်နော်အဲ့ဒီမှာသူဖြစ်ရတာဒါပေမဲ့လူတွေတတ္တဝါတွေဘာမှမဟုတ်တဲ့အရာကလေးကိုလည်းတွေ့တာနေတယ်ဘာမှမဟုတ်တဲ့အရာကလေးကိုလည်းနှစ်မျောနေတယ်အဲ့ဒါပါလေဒါနာဟုတ်လား ဦးဇင်းတို့ယောဂီတို့တခါတခါစဉ်းစားကြည့်ဦးဇင်းတို့တွေလည်းရှိတာပဲကြောက်မှတခါတခါကြာရင်ဘာမှမဟုတ်ပဲအမှိုက်တည်းအမှိုက်တည်းအမှိုက်တည်းလှုပ်ပြလိုက်ပါလားဆိုတော့လှုပ်ပြလားဘာဖြစ်လို့လဲလူရဲ့လူရဲ့တို့ရအောင်လို့ဆိုတခါလေအခန်းထဲထဲတောင်းထဲထဲတဟိုနာထဒီနာထရှုပ်သွားလို့ဟုတ်တယ်မလားပြောလိုက်ဦးမယ်ဦးဇင်းတို့ ရေကူးမှာတာဂတ်တက္ကသိုလ်ကြားဘူးလားမသိကဘာအေးရေကူးဟိုတော့ကဒီဖွင့်တဲ့တာဂတ်တက္ကသိုလ်ဆိုရှိရှာတော့ဥက္ကဋ္ဌိတမြတ်ဝတိဒီဦးဇင်းတို့မြတ်မအတားရဲ့မြတ်ဝတိရဲ့နှစ်လိုင်းနဲ့ရှိစေလုံးကလေမြတ်ဝတိကခဏခဏလာတဲ့ပရိသတ်သဘောပတ်မဟုတ်တရားတွေဟောနေတဲ့ဆရာတော်ဟုတ်လားအဲအဲ့ဒီဆရာတော်ပဲလေ ဦးဇင်းတို့ရေကူးတာဂတ်တက္ကသိုလ်ကနော်အဲ့ဒီရေကူးတာဂတ်တက္ကသိုလ်မှာစာပြနေတဲ့ဆရာတော်တစ်ပါးရှိတယ်သူကမြောက်ဩကရာမန်နေတယ်မြောက်ဩကရာမန်နေတော့သူကစာပြပြီးတော့အဲ့ဒီကဒီဦးဇင်းတို့လက်ထောက်ဘုန်းကြီးပေါ့လေဒါကျောင်းကဘုန်းကြီးစီမှာအမြဲတမ်းစာမပြခဲ့လဲသူစီမှာဝယ်ရေနွေးလေးပါလေးတော့စာသွားပြပြန်လာတော့လဲသူစီခဏဝယ်တယ်လို့လေးတွေကိုဟိုကကိုတော့ကျောင်းကကိုတော့ဆိုတော့သူကတော့အဲ
ก็เจ้าแม่กูนะก็เลยอะไรอะตัวมันเพี้ยนตัวมันเปลี่ยนนี่เลยอะตัวมันเพี้ยนตัวมันเปลี่ยนนี่เลยมิกล์ ก็เราไม่ต้องรบหนาอุปราชไม่ต้องมือเลยเปลี่ยนนี่ไปบ้านเราเลยก็เราไม่ต้องดีอยู่ตัวไหมดีอยู่ตัวไหมสิว่าเจ้ามันก็เราต้องมีอาบุเปลี่ยนนี่บีเปลี่ยนนี่บีเอเชียไม่รู้เจเนสุเอติบีรอดแต่ลงสุดลายไหมไอ้ที่อันที่อยู่ตัวตาทาด้วยกันสิบ้าเดียวเลยก็เราสุดเลยอันที่เลยอยู่ไหมเลยดีลงอะไรน้องต้องยู เดี๋ยวมีต้องลงยาที่ยาออกมาเลยอยู่ตัวมาพี่สิทธิ์คือบ่มาเฮ้ยล่ะนะพี่สิทธิ์คือบ่มาตัวจ่าเนี่ยแต่หนาแต่บ่พอละแค่นี้เด็ดแต่หนานะอาตมเดียร์เจนเตอมาเป็นสุดยอดไอ้ตุ๊บบ่มาพามเลยแต่หนาอุปาดังกามาบ่าวอุจจาระปฏิสัตว์บ่มาเนี่ยเบิดตาตมุจจาระสัตว์เดี๋ยวเวลาอย่างนี้เลยเอลูกพี่
Di ni bi ngah di lu si ada ni tak biasa yang. Ada ni tak biasa yang. Agak zani lu show cakap lu zani aku lu show dua tahun mac. Zani aku lu show dua tahun mac. Tu di nabi lu yang. Nabi yang ni, ya sebab pun nampu dah ni cuma. Tapi macam show je. Papi lu, ya si tadi zaman mac. Dan na, tu lah upada. Tumulah tersapa. Tali dia, jauh itu tiada apa. Ujian ulang tiada ni yang lili, na? Tiada ni yang lili. Ujian ulang ni kita macam ni macam oh di bila ye di dia. Hei apa sih mesra dia tanda tu ada ni tak biar mak biar. Biar orang lulu biar bula, biar, biar raga. Pesima bawi ka bogo. Paya long road to get a city, I can no more there. Tama Pugusu, three men, two more three nine. But the Lumumu, the Bola, the Lumumu, do you gana? Show Chai, Yan. At the end of your mappy, young man, Zanudo, Pipia. Well, Eddie Zanudo, Pipia, be sure Chapia. Time of a short night. No? Logan in the bureau, and the people got that good guy, and I get it. The little lady bought Mola. No, as a little bit of two, one a bunny and go beat up. The couple of Nandogani, Yatra like it. Pay a toilet. Do Namaye, Parsi, Nalaka, Nalakala. Eri nalaga tu apa biar eh nalaga. Aku duduk dengan mini yang nandor ni mah. Piyap piye mac kali. Kau mieni juga. Piyap piye. Tiap apa piyap piye mac. Mereka ni duduk. Eri bogo piyap piye dia kah mac. Eri bogo tamat dia na mienya na piye. Boleh satu mac. Mac ni banyak. Ngaruh mami romba. งากูซะเมตะงาวะฮาฮูก็เลยตูลิเปียวดิสิตรุอ่ะตาอยู่นะเนาะตาอยู่นะแม้สอบยาไอ้มะดามะเนมีอาภิเลสิ้นเยดิเนมีอาภิเลสิ้นเยดิซะอาภิเลกวยดินะตรุโยมเมสวยเนาะกูเซนโนดาแม้สอบยาตะตากียะซะหาเมียนมาริเนี่ยดูสุบา Mianmari le area ni sentral lah, no? Tuh tu bapak lu, Mizima India kaitan bapa wene Mizima data mah buat tanya lah, tercari apa bapak yang buat? Hari India kait Mizima data le mah si ni jadi luri. Eri luri ha, titi cici dia atur dia, buri ada apa? Tercap. Lumiu dia, ada lagi. Nah, seno sesa dia am terkudir ya, hola. Nah, seno sesa ada lagi dia am terkudir. Nah, mesima data gak pukul itu jodoh, no? Jadi mesima data mak ya punya lah. Aku leh ada lu. Di bila jadi dia lebih jodoh, eh, nalaga cecet jodoh bi. Yang bilah be. Mereka beli aku lima ribu atau yang bila, kau lah, yang bila. Ujian tu, mereka beli dalam sejak dia ho, si korang ni amat he, dua dah berpi, nanti siapa pak, bila bila, siapa dia, mana bila, di mana mereka ni, bila, siapa mahana, siapa atasi, ngapa mula, Wajar lah bija, ngaji ni jadi, adi ngawalun pampir, dia hawalai dah ngawalun pakai le, yang dah pilih, kala, adi nama, asyik nalaga yau nade, ni asal dia jadi. Taka teroli, na, uzen tu mahbodoh ma, main pilih jadi ni, aku uzen tu nanti ni le, sah, asyik nalaga lu main dah. Adi asyik nalaga ni asal dia dah yau lah, ni asal dia dah ma. Ya, sebab aku iman biro, debiro, tengah wakil apa dia?
ဒါကြောင့်မြတ်စွာဘုရားမောနီယအကျင့်ဘယ်လိုကျင့်မှာတလဲမောနီယအကျင့်ကိုတောင်းတယ်ဘုရားတဆူတဆူမှာမောနီယကျင့်တဲ့ယဟန်တပါးတပါးအမြဲပေါ်တယ်မောနီယအကျင့်ဆိုတာအင်မတန်မှခေါင်းပါတယ်အင်မတန်မှခေါင်းပါတယ်ဟောဒီတေယောကိုဝေပြီးဆုတ်ခိုင်နောက်ထပ်လောကဝေဖို့ရှိဟောဒီတပည့်အောင်မှဒီနေ့သရေသုံးရင်အဲ့ဒီတပည့်အောင်ကိုနောက်ထပ်လောကဝေဖို့ရှိကဲယောဂီတို့ကြက်တယ်ပါမလားနော်တေယောဝေတေယောထက်ဖက်တက်တပည့်အောင်ကိုဝေတက်တပည့်အောင်ကိုထက်နော်တရောဝေတရောထက်နေမြတ်စွာဘုရားထာကအဲ့ဒီမောနိယအကျင့်တရားကိုနာယူပြီးခုနှစ်ပင်နေရရဟန္တာဖြစ်ခြင်းခုနှစ်မြောက်မှာပရိသေဘံပြူရတဲ့အစိုးဆုံးပဲအဲ့ဒါအရှင်သာလကဥဇင်းတို့မြတ်စွာဘုရားရဲ့လက်ထက်တော်မှာမောနိယအကျင့်နဲ့ပရိနိဗ္ဗာန်နိဗ္ဗာန်စံတော်ဟုတ်လားမောနိယအကျင့်နဲ့နိဗ္ဗာန်စံတော်ဘာတူလဲအရှင်နာလကမြတ်စွာဘုရားဖြစ်တော်မူတဲ့အချိန်မှာမြတ်စွာဘုရားဘုရားဖြစ်တော်ရောက်တော်မူတဲ့အချိန်မှာစောစောပြောတဲ့ဒီဝိလာယတိကြီးကမရှိတော့ဘူးအတဉ္ဇတဗျမပြောင်းသွားပြီဟုတ်လားအဲ့ဒါသူ့ရဲ့တူကသာလဲကြံနေကြတာဒီဝိလာယတိကြီးရဲ့ဩဝါဒအတိုင်းတပ်သူမသိမ့်လိုက်နာကြက်သုံးပြီးတော့ဘုရားဖြစ်တော်ရောက်တော်မူပြီဆိုချက်ချင်းတဲ့တိုင်းကြာရောက်တဲ့နေရာကနေလာလိုက်တာအရှင်ကိုယ်တည်းကအရှင်ဝပအရှင်ဗတ္တိယအရှင်မဟာနာအရှင်အသက်စီလောကမှာယန္တာ၅ပါးပေါ်ထွက်ပြီးတော့မှသူပဲအဲ့ဒီတော့မှယတ္တလို့ပါလို့ဖြစ်တာဟုတ်လားအဲ့ဒါမောနိယအကျင့်ကိုကျင့်ပြီးတော့ခုနှစ်ပဲလူပြည်မှာနေရတယ်ပြိဋိဘဆန်လာပဲနော်ဒါဦးဇင်းကစောစောကစကားပြောလို့အင်မတန်ဟိုစကားဆက်လို့ကံထူးတဲ့ပုံကိုယ်တွေမှပါလဲဖျားခူးရတယ်သစ္စာတရားကိုနာကြရတယ်ဒီနေ့ဥစ္စေတို့တရားတော်မှာဒီအမတကံထူးလို့ဒီနေ့ဒီကိစ္စရောက်တယ်အဲ့ဒီထူးမြတ်တဲ့ကံကိုအလွဲသုံးစားလို့ပြီးတော့ပေါ့ရှော့ရှော့ပေါ့ပေါ့မနေနဲ့လို့ပြောချင်တာဟုတ်လားနော်ပေါ့ပေါ့မနေကြနဲ့မြတ်စွာဘုရားရဲ့ဝိရိယတတ်ဒီမြတ်စွာဘုရားရဲ့မပြတ်မလတ်အောင်မေစဉ္ဉ္ဉ္တတိယတဲ့တတိဓာတ်တွေဟုတ်ရလားယောဂီတို့ရအောင်ယူဓာတ်တတိတွေကရှိနေတာဟုတ်လားအဲ့ဒီဓာတ်တတိတွေနဲ့ယောဂီတို့ကမိမိရဲ့ခန္ဓာအရှိဖြစ်ဖြစ်ကိုညာအတိမဲ့နဲ့ကပ်အောင်ကြိုးစားပြီးတော့ပွားများအားထုတ်ကြယောဂီတို့ရဲ့ခန္ဓာအရှိဖြစ်ဖြစ်ကိုညာအတိမဲ့နဲ့တဲ့သွားမယ်ဆိုရင်တထိုင်နေနဲ့တောတာမှမဖြစ်ဘူးလို့ဘယ်သူမှမပြောနိုင်ဖြစ်ချင်ဖြစ်တယ်မဖြစ်ချင်ဘူးလားတိတ်မဖြစ်ချင်ဘူးဗျာတပည့်တော်မြမပြပြဉ္ဉ္သေးတယ်ဆိုတော့လေမတတ်တိုင်းဘူးဟုတ်တယ်မလားတိတ်ပြီးတော့မဖြစ်ချင်သေးဘူးတဧကိသတ္တတဒိဋ္ဌိတမသလိုဖြစ်ချင်သလိုလိုမဖြစ်ချင်သလိုလိုပေါ့ဟုတ်တယ်မလားဖြစ်ချင်တာကတချို့မဖြစ်ချင်တာကတချို့တယ်လူလေးလားနော်ဒါကြောင့်မြတ်စွာဘုရားကိုတချို့ခူးတာခူးရတယ်ဘာမှမသိလိုက်ဘူးဆိုတာမနေ့ကပြောတဲ့ဟိုဟိုခူးတာဗျမာတို့နော်နောက်ပြီးတော့ဥစဉ်တို့တပုတ်တတ်တို့ဗာလိကတို့လည်းအချွတ်တရားရာသွားတယ်လို့ဥစဉ်တို့ထင်းထင်းလင်းလင်းစားတယ်မှမပါဘူးဇွေဝါစီကတရဏဂုံတီးပြီးတော့နော်ပထမဆုံးခူးရတဲ့ဥပဒကလေးအနေနဲ့ဒီအေဒီဒီရာသွားပြီမြဲလို့အကျွတ်တရားရသွားတယ်နော်သောတာပန်ဖြစ်သွားတဲ့တရားနဲ့ဖြစ်သွားတဲ့ဥစ္စာတွေကိုဒါတို့သိကြတယ်ဘာဖြစ်လို့လဲသူကမြန်မာပြည်ပြန်သွားတာဗုဒ္ဓဝင်ထဲမှာမပါတော့ဟုတ်လားအေးဒါကြောင့်မို့လို့အခုလေဒီမှာမြတ်စွာဘုရားကတရားဟောမယ်ဆိုပြီးတော့ကြည့်တဲ့အခါမှာအဲ့လိုချွတ်တိုက်တဲ့ပုဂ္ဂိုလ်တွေကိုလက်ကြည့်တဲ့အခါဥဒကရအာလာရယတိကြီးကြည့်တယ်မရှိတော့ဘူးသိသွားပြီဘုဒ္ဓကယတိကြီးကိုကြည့်တယ်ခொနည်းခန္ဓာသေသွားပြီ။ဟုတ်။အဖြစ်ရှုံးလိုက်တာမြတ်စွာဘုရားနော်။မြတ်စွာဘုရားအဲ့ဒါကိုညီညီပါလား။လူဖြစ်ရှုံးတယ်တဲ့။ဒီပုဂ္ဂိုလ်တွေတက္ကသတပ
เลี้ยบาราชีเดะตะกาตาเมียฮ้อไล่ทันเดอัจจเตยะยะเนเนปุกุเดโซสิเตตวาจาเลอะเพชโชวะทาเอรี่นอกมาบะตุเตียฮ้อยามาเลลูจิเดคามาเปนซะเวกีนาอูตวาเดฮะล่ะอุโรเวลาโตเดมาช่องเดไดไนเดอกะราสะริยาเจตอมูเดเฉยมาอะนามายีมูเยจักกะลาบิปิสุลุจุยลุเนจาเด งาบาตออสุเปสะเวกะงาบาอสุเฮ้ยล่ะดียะฮันนี่ก็งาบาอสุหมดเลยตรุก็เปสะเวกีเฮ้ยล่ะเอ้เปสะเวกียะฮันนี่ตั้วตะเนี่ยอ๋อดีโกรอดีเบี่ยวนี่บาเลยดียะฮันนี่เบี่ยวนี่บาเลยจี้ดอบารณติมิกะระวงตอมาเอราจองมิกะระวงตอโกจั่วยาแมเนี่ยสอพะยาเตยาโฮบ เตียนามะปุพพสิโกจั่วยาเลยจีซาเนาะบาเปรุเลยโลกะจิมาเบตูตูเตียวมาตองโลกะโทดาตัพพิเมสสะเปะป่วนโดมูนีโลมะติเตบูดาจอมโลจั่วยาเลยโหชีพะยะชีพะยะเลยเอตะโลเวมิกะระวงโดจั่วบารณติอินิยะมิกะระวงโดดีเนียติพะยาเรพะยาเรเตียอุธรรมสัจจะฮ้อเดเนียมะซ่อลั่วอะเดเนีย พยาธิพยาธิดีเนี่ยมาเตียอู้พอยาเลยหรอเอ้อตะหลุดนี่ยาโกชิชิพยาธิก็บ่าเนี่ยจั่วเลยษาอเมญญะตะโกเนี่ยจั่วเลยก้องขี้ก็ษาอเมญญะตะโกเนี่ยจั่วตัวเลยอุเซนโนเนี่ยเมษสอพยาก็ธรรมเมษสอพยาก็เมียเพียงก็นี่เฉลนขยี้เนี่ยจั่วยาเลยษาอเมญญะไม่ใช่หรอกมะหุบป่าว อาจารย์กฤษศาสิอุเซนโนติโยคีรุเยมัสสวาพะยาโคธรรมมัสสวาพะยาဟုတ်တယ်နော်อุเซนโนเยโยคีรุเยมัสสวาพะยาโคธรรมมัสสวาพะยาติเก้งกาวาลุเตซุมกะป่วนหนုံมุเนพะยาอสุสุรีเดมาตะตะอตูซุมพะยาตะตังก็เลย ตัดดังก็เลยดูไล่ตานะพระอสุสุรีเดิมมาอุเซนุญัสสอพระก็โยคะเลยดูนี่เราเนาะตะกาสัจจะเป็ดปกโกเลยเมียเลยเบี้ยเมียเนาะจีบ่พี่อ่ะบ่เนี่ยตัดดังก็เลยดูโยคะพระก็เลยเมียสัจจะเป็ดก็เลยเมีย อัตไตขันติตึกโพเลยถ้าจอมมุโลอุเซนุญัสสอพระก็45กว่าตัวมาอิจิจิอลุโลว่าชิชิพระฤาก็เอ้ตะโลมุพุตะเน่มาตะคาเวเตียฮ้อเลยตะเน่มาตะคาเวเตียฮ้อเลยโอ้พระญัสสอพระเตียฮ้อแม่เฉยยอกบีอาลุพระนาจะหลูฤาก็เลยจุจอนัดฤาก็เลยจุจอเอ้ดิมาตะคาเลยเนาะ ปีตาปองมะซวาสุเวปิ่ดอเมสสอพะยะเตียรอนาจาเอริมาตะคาเดจั่วไตเดปุกกุลิตะคาเดจั่วจาละเวตอดาวะตะกะระกังอนาคันยานาลิผิจาละเวเนียยอจอกจะเมอีอีซีซีจอกจะเมตะนึงต้องโลยะเตเนลุดะลุเวอุซุนุเมสสอพะยะเอลุเนโลเมยะเนาะถ้าจอกเปนเลเปนมันเน อาจารย์เมษสอพระ88ปွင့်တော်มูปิตปွင့်တော်มูปิตเมษสอพระတို့တယ်လေเป็นมันเนาะเป็นมันဖြစ်ကျင်လာခဲ့တဲ့ပါရမီကလည်း၄သိင်ခြင်းနဲ့ကဘာတသိင်ပညာတိကဘုရားရေရကံဘုရားတွေတော်တော်များများကတတ္တာဓိကဘုရားဝိရိယဓိကဘုရားဒါလည်းများ ตัฏฐาธิกาเมษสวาพะยะติ7ตินเฉินเนกบาตะไตบารมีพี่อ่ะตัฏฐาธิกาเมษสวาพะยะติ7ตินเฉินเนกบาตะไตวิริยาธิกาเมษสวาพะยะติ16ตินเฉินเนกบาตะไตวิริยาธิกาเมษสวาพะยะ16ตินเฉินเนกบาตะไตถ้าอย่างวิริยาธิกาเมษสวาพะยะโตติตะตันตะไตนะมาป่วนเน เบ็ดอ่ะตะไตเตียมาป่วนเนี่ย
တက်တော်တသိအဲ့ဒီချိန်မှာလောကလူသားတွေတသိတန်းတတအပြည့်နှစ်ပေါင်းတသိရှိတဲ့အချိန်နော်ဟုတ်တတ္တာဒီကမြတ်စွာဘုရားတို့တည်တယ်တက်တန်းတောင်းတမှာပွက်နေဘလောက်မှာပွက်အေးဒါလေးတွေဟာဦးဇင်းတို့ယောဂီတွေသိရမယ်ချစ်ကလေးတွေနော်ဟဲ့လားတတ္တာဒီကမြတ်စွာဘုရားပါရမီဖြည့်တာဘလောက်ကြံရှစ်သိန်းချိန်နဲ့ကဘာတသိဝိရိယဒီကမြတ်စွာဘုရားတို့ဒီ16သိန်းချိန်နဲ့ကဘာတသိပို့ပြီးတော့ကြာဒါကြောင့်တို့ကတသိန်းများမှာပွဲတတ္တဝါတို့ရဲ့အာယုတတ္တန်တတ္တဒီကမြတ်စွာဘုရားတို့ဒီတောင်းကဏ္ဍမှာပွဲတယ်နော်တောင်းကဏ္ဍဆိုတာက7000 6000 4000 2000အဲ့လိုဒီပွဲတယ်နော်အဲ့လိုတောင်းကဏ္ဍနဲ့မှာပွဲတယ်နော်ပညာဒီကမြတ်စွာဘုရားတို့ဒီတတန်ထောင်ရာတဲ့ဦးဇင်းတို့မြတ်စွာဘုရားတထောင်ကြားမှာပွင့်တော်သေးတာဘုကုတော့တရားသားဆိုတော့ပူပြီးတော့တတန်မတူဘူးလားတူတယ်အဲ့ဒါကြောင့်ဘုရားအစူစူတို့တဲ့ပူပြီးအလုံလို့ရတယ်အဲ့ဒါလို့အလုံလို့ရတဲ့အတွက်ကြောင့်အခုမိဂရဝကိုကြွတဲ့အခါမှာကောင်းငင်ခီးကဇာယင်စီပြီးတော့မကြွတိုင်းမြေပြင်ခီးကခြေလင်ခီးကြွရတယ်ဘယ်မှခံဘာကြောင့်လဲဥပကကြီးနဲ့တွေ့ဖို့အတွက်အဲ့ဒီခါကျမှဒီပိစဝိဘီတို့ရဲ့အရင်တွေ့တဲ့လူတွေထဲမှာဥပကကြီးတယောက်သာလဲကြွတတ်ဝယ်မဲ့ပုဂ္ဂိုလ်ပါဟိုဘက်ရှိရှိကတွေ့ခဲ့တဲ့ပုဂ္ဂိုလ်တွေကပါဘူးညာအဲ့လိုဖြစ်ကုန်နော်အဲ့ဒီဥပကကြီးနဲ့တွေ့ဖို့အတွက်ဟောဒီခရာကနေဗာရဏတိကိုဘယ်လောက်လဲ45ယူဆတာရှိတယ်အဲ့ဒါခြေလင်းကြီးနဲ့ကြောက်ဟောလားညနေစီစာညနေစီစာမှာမြေပြင်ခီးကနေခြေလင်းခီးကြွားတော့လမ်းကြောင်းကလေးကတဦးတည်းသွားတော့တယ်လမ်းကြောင်းကလေးတူတျောက်သာသွားလောက်တယ်လမ်းကြောင်းကလေးအဲ့ဒီလမ်းကြောင်းကလေးတိုင်ကြွလာတဲ့အခါမှာဟိုအဝေးကနေဘသူကလာဥပကကြီးကလာဥပကကြီးအဝေးကြီးနဲ့လမ်းအဝေးကြီးနဲ့လမ်းမြလိုက်တဲ့ခါလာမြတ်စွာဘုရားကလမ်းမြလိုက်တာအလိုဆိုပြီးတော့လေမျက်စိနှလုံးမမိတ်နိုင်သူဘာလို့လဲအမတ္တမကြီးညိုစပွဲကောင်းတယ်အမတ္တမတပ်ပဲတယ်အမတ္တမကြီးလင်းတဲ့မြင့်တော်ရှိတယ်ကိုကြီးအစင်းတွေကလည်းတောက်ပလိုက်တာလူလာနတ်လာယဟန်လာဘာလဲအမတ္တမဦးလောကစကားပြောမဆိုရင်ကြည့်လို့ကိုမောဟောလားဥပကတေကရဏီ तू ကလည်းယဟန်ပဲသူ့ကိုသူတုဂုတုယယဟန်တဲ့တာမမဟုတ်သေးဘူးအမေကသူကလည်းကိလေသာအာသောကုန်ခန်းနေတယ်ယဟန်တုဂုတုထင်တာလားဟုတ်လားကိလေသာအာသောတွေကုန်ပြီငါမှကိလေသာတွေကုန်ပြီဘာမှမရှိတော့ဘူးဆိုပြီးတော့လေဘာမှကိုမဝက်တော့ဘူးကဲရှင်းရောဟုတ်ရဲ့လားငါမှကိလေသာတွေမရှိတော့ဘူးကုန်ပြီလူတွေမှာကိလေသာတွေရှိနေလို့ပူတဲ့အချိန်မှာအပူဓာတ်ကိုမခံနိုင်အကာအကွယ်နဲ့နေရအေးတဲ့အချိန်မှာအေးဓာတ်ကိုမခံနိုင်အကာအကွယ်နဲ့နေရတယ်ဟုတ်လားအေးပြီဆိုလည်းမတရားအေးဓာတ်ကိုဒီနေရာတွေကပူပြီဆိုလည်းမတရားပူတယ်လူတွေကအဲ့ဒီအပူဓာတ်နဲ့အေးဓာတ်နဲ့မခံနိုင်လို့သူတို့အဝဲစားတွေဝဲရတယ်အကာအကွယ်တွေယူရတယ်သူကမလိုတော့ဘူးအခုအဲ့ဒီကိလေသာတွေသူ့မှာကုန်သွားပြီဒါကြောင့်မလို့အေးတာကိုလည်းခံနိုင်တယ်ပူတာကိုလည်းခံနိုင်တယ်ဘာမှကိုမွတ်တော့ဟုတ်လားအဲ့တော့သူကသူဘာပြောလဲသူကလည်းကိလေသာအားလုံးကိုသူအောင်ပြီးပြီတဲ့ကိလေသာအားလုံးကိုသူအောင်ပြီးပြီတဲ့ဒါကြောင့်သူဟာဇိနာဟုတ်လားဇိနာပါတယ်တော့ဇိနာအောင်ပြီအဲ့တော့အဲ့ဒီဇိနာဆိုတာသူတို့
ဟိန္ဒူဘာသာလေးနဲ့ရောလိုက်တဲ့အခါကျတော့ဇာခွဲတီဘာဖြစ်သွားလဲဂျီနာခန့်ငယ်လူရပ်ပဲလူအဲ့ဒါဂျီနာလို့ဖြစ်သွားတယ်ဇီနာကနေဂျီနာဖြစ်သွားတယ်တဲ့ဂျီနာကနေအတက်တက်ပြီးတော့ဝက်စာပေါက်လိုက်တော့ဂျိန်တဲ့ကဲသူရှိတယ်မို့လားဟမ်ရှိတယ်အဲ့ဒီခိုင်းတယ်အဲ့ဒါအမှန်လည်းပြောမြတ်စွာဘုရားလက်ထက်တော်ကသူတို့ဒီဘယ်ခိုင်းနေပါလဲဆိုနိဂန္ဓာထဲမှာပါနိဂန္ဓာခိုင်းနော်သူတို့ကလည်းနိဂန္ဓာခိုင်းနေမှာပါလေကိလေသာအတော်တရားကဲပွားပြီးတဲ့သူတွေလို့သူတို့ကိုယ်တိုင်ယုံကြည်ထားတာနော်အဲ့ဒါဒီမှာဥပက္ခာကြီးလည်းသူ့ကိုယ်သူဂျီနာဇီနာဒါကြောင့်ဘာမှသူ့မှာဝတ်ဆရာမလို့တော့ဒါပေမဲ့လည်းသူ့ရဲ့အသွေးပြင်ကတော့ဟိုကမြတ်စွာဘုရားနဲ့ရှင်းလိုက်ရင်ဘာမှနှိုက်ရှင်လို့မရဘူးပိန်ချောင်းလို့ဟုတ်တယ်မလားဘလူကြည့်လိုက်တော့လေပိန်ချောင်းလို့ခေါင်းကစပင်းတိကြည့်တယ်လေကြည့်တော့လေထူးထူးထောင်ထောင်နဲ့ရှုပ်ရှုပ်တွေးတွေးနဲ့ဟုတ်ရလားအသာအယူတည်ကြည့်လိုက်ပြတော့လေမွေးချောင်းချောင်းနဲ့အဲဒီလိုဒီလေဟုတ်လားသူတို့ကဘာဖြစ်လို့လဲဆိုတော့ပင်မအောင်ကျင့်တာကျင့်ရတယ်ဒါမှကိလေသာတွေမထကြွားဘူးဟောဒီလိုကိုအဲ့ဒါဆိုသူနဲ့ဘယ်လိုမှနှိုက်ရှင်လို့မရဘူးဟိုကကြွလာတဲ့မြတ်စွာဘုရားကြည့်ပြီကြည်ညိုဝဲကောင်းလိုက်တာ။ဟူ။ကြည်ရတာကိုမျက်စိကိုမမိတ်နိုင်ဘူး။ဟုတ်လား။မျက်စိကိုမမိတ်နိုင်ဘူးအင်မတန်မှတပ်ပဲပါလား။အင်မတန်မှတင့်တယ်ပါလား။ညနေစည်းစားမှာစဉ်းစားကြည့်ပြီးကိုရောကိုဝါထပ်ပါစားနဲ့။နော်။အင်မတန်မှကြည်ညိုစွယ်မျက်စုံရဲ့အသွေးတော်မြင်လိုက်တော့ तू ဘယ်လိုမှမျက်လုံးမမိတ်နေတော့ငေးပြီးကြည့်နေရ။အဲ့ဒီအချိန်မှာမြတ်စွာဘုရားတည်တည်ရွေ့ရွေ့နဲ့ဥပက္ခအနာကိုယောက်လာတဲ့အဲ့ဒီကမှာဥပက္ခကမြတ်စွာဘုရားကိုလှမ်းပြီးတော့နှုတ်ဆက်တယ်။ကရှင်ကြံ့ပါရဲ့လား။ယပနိယခမနိယခမနိယယပနိယဒါရှိတော့ကနှုတ်ဆက်တယ်ကြံ့ပါရဲ့လားကြံ့ပါပါတဲ့ဒါတသလုံးမမိအပ်တဲ့ပါရဏိယကထာလို့ခေါ်တယ်တူးနဲ့တူးနှုတ်ဆက်တာဟုတ်လား။အခုကလူတွေနှုတ်ဆိုမင်္ဂလာပါမင်္ဂလာပါတဲ့ဟောဒီလူလေးတွေဟောတော့သူတို့လည်းအဲ့လိုခက်ကလေကြမ်းပါရဲ့လားချမ်းသာရဲ့လားညတာရဲ့လားအဲ့လိုလူလေးတွေနှုတ်ဆက်ပြီးတော့မှငါရှင်ကိုကြည်ရတာအင်မတန်မှကြက်သေးရှိတယ်ငါရှင်ရဲ့အသွေးအပြင်တရားအင်မတန်မှတက်တဲ့တဲ့ကိုရောင်ကိုပါးတွေတောက်ပတ်နေတယ်ငါရှင်ရဲ့မျက်နှာသွေးပြင်ကိုကြည်ရတာကလည်းအင်မတန်မှကြည်လင်နေတယ်တတ်ရှင်းနေတယ်ငါရှင်သည်ဘယ်သူကိုဆရာတင်ပြီးတော့ယဟန်ပြုခဲ့ပါသလဲငါရှင်ရဲ့ဆရာကဘယ်သူပါလဲငါရှင်ရဲ့နာမည်ကဘယ်လိုခေါ်ပါသလဲမေးတော့လေမြတ်စွာဘုရားကဥပကငါမှာဆရာမရှိဟုတ်ရလားငါမှာဆရာမရှိငါသည်တရားအလုံးတို့ကိုကိုတော်တိုင်ထိုးထွင်းပြီးသိမြင်တော်မူတယ်။ဒါကြောင့်ငါသည်တလောကလုံးကိုအောင်မြင်ပြီးဖြစ်တယ်။ဒါကြောင့်ငါရဲ့နာမည်သည်အနန္တဇိနာ။ဘယ်လိုလဲတော့အနန္တဇိနာဆိုတော့ तू ကဇိနာလို့ပဲ तू ကမှတ်ထားလိုက်တာ။ဟုတ်လား။ဇိနာလို့ပဲမှတ်ထားလိုက်တာ။အိုးဟုတ်တော့ပါတယ်ဟုတ်တော့ပါတယ်ခေါလီညိတ်လို့အဲအော်ဟုတ်လားမကြွနိုင်တဲ့အနေအထားကြွရမယ့်အချိန်မတန်တော့ဒါပဲအော်ဟုတ်တော့ပါတယ်ဟုတ်တော့ပါတယ်ခေါလီညိတ်ပြီးမြတ်စွာဘုရားတော်မယ်လမ်းလေးသူကဖယ်ပြလိုက်တယ်မြတ်စွာဘုရားကြွားသွားဦးမြစ်စီတဆုံကြည်ပြီးတော့တခါတဲ့ဟမ်မောဟနိုင်မှုသူ့မှာကြည်နေရဟုတ်တော့ပါတယ်ဟုတ်တော့ပါတယ်ဆယ်မြတ်စွာဘုရားသူ့မြစ်စီအောက်ကဝဲသွားမှဆက်ပဲလို့ရောက်သွားလေမုတ်ဆိုးရွာရောက်သွားဟာလားရှင်းသားမှာမုတ်ဆိုးရွာရောက်သွားအဲ့ဒီမှာစန္ဒာမိခေါ်တဲ့မုတ်ဆိုးကြီးအဲ့ဒီရွာကရွာသူကြီးမုတ်ဆိုးကြီးသူကလည်းတွေ့ရောဟာယဟန္တာကြီးအုံးမလီဒါမှတကယ်ယဟန္တာအစစ်ရှင်းသားဟာလားဒါမှတကယ်ယဟန္တာအစစ်ဆိုပြီးတော့ကိုယ်ပဲပါလေရောဟာလားကိုယ်ပဲပါလေရောဟုတ်ကလေးရန်တာကြီးဆိုတော့အခုကခံပြီးနေဒါနှစ်ကလေးတွေကြာလာပြီနောက်ပိုင်းမှာနောက်ပိုင်းမှာဟောရလားအေးအဲ့လိုကြာလာအဲ့ဒီခါကျမှတနေ့သမီးသူသမီးစာပါ
ဦးဇင်းတို့တရားတော်မတွေကစာဝါလို့သိလိမ့်မယ်စာထဲမှာစာပါဟုတ်ရလားစာပါနဲ့ပြီးပြီးတော့ရဟန္တာကြီးပါပြတ်သွားနာအဲ့ဒီဇာလကတတ်တတ်ရှိသေးတယ်ဟုတ်ရလားထားတော့အဲ့ဒါကိုသိပြီးတော့မပြောဘူးနော်အဲ့ဒီသားတယောက်ရကမှာစာပါကသူ့ကိုမခတ်လေးစားလို့လို့နင်တို့ကငါ့ကိုယဟန်လူတွေဆိုပြီးတော့အာကိုးစရာမရှိထင်နေသလားသိမေငါမှာအာကိုးစရာရှိတယ်ဇီးနာဆိုတဲ့မိတ်ဆွေရောရှိတယ်ဆိုတော့တာဝတိကိုလိုက်သွားတာဟုတ်လားတာဝတိကိုလိုက်သွားပြီးမြတ်စွာဘုရားထံရောက်ယဟန်ပြုအနာဂံအဖြစ်နဲ့ကျွန်တော်တို့လည်းပရိနိဗ္ဗာန်စံမဟုတ်ဘူးနော်အနာဂံကပရိနိဗ္ဗာန်မစံဘူးဇမတိရောက်သွားတာဟုတ်လားအနာဂတ်အဖြစ်နဲ့ဥပက္ခဇတ်တင်းသွားတယ်မြမပြီမှာမြမကြီးသွားတယ်အနာဂတ်မြမကြီးလို့အဲ့ဒါလေအဲ့ဒီအကျိုးတရားလေးတွေမျောပြီးတော့မျက်စုံမြဘာလို့ရလဲရှင်းရှင်းကြီးကြွားတယ်အပေမခံပြီကြည်စားဟုတ်ရလားအဲ့ဒါလေရှင်းရှင်းကြီးကြွားတယ်တာဝတိနဲ့ဟုတ်ဒီအဲတာဝတိနဲ့လေပါလေဗာရဏတိနဲ့ဟောဒီကာယနဲ့45ယူဇတာရှိတယ်စာထဲမှာဒါကုသဘလောက်ရှိလဲတိုက်ကြည့်ကြအဲ့ဒါခြေလင်းခီးကြွဒါဝိမဲလို့မြတ်စွာဘုရားတည်ဘုံတော်အနန္တကံတော်အနန္တဉာဏ်တော်အနန္တတကုတော်အနန္တပြည့်စုံတော်မူသောမြတ်စွာဘုရားနေမွေမီရောက်သွားတယ်မိကြတာဘုရားဟာလားနေမွေမီရောက်သွားတော့မြတ်စွာဘုရားကြွလာတာကိုအရှင်ကောဉ္ညရာပိစာဝကိငါဦးတမ်းမြင်လေဟာဟိုမှာဂေါရမလာပြီဂေါရမကြွလာပြီငါရှင်တို့ဂေါရမကြွလာပြီဟောဒီဂေါရမတိဖျားဖြစ်ဖို့ရန်မကျင်တော်ဘဲနဲ့လတ်လာပါပေါ်မြဖို့ရန်ဘုံကြီးဖို့ရန်ကြက်နေပြီဒါကြောင့်မို့လို့ငါတို့စီလာနေတဲ့ဂေါရမကိုလေတို့ခီးဦးမကြွအောင်တဝါတဝါတဝါကတိကိုထားကြတယ်ရှင်မခိုးရဘူးခီးဦးမကြွရဘူးတပိတ်တငံလှမ်းမြွာဘူးချီစေးမပေးရဘူး။ဒါပေမဲ့နေရာကလေးတော့ခင်ထားရတယ်။ဒီမှာချီစေးချီစေးဟိုဦးလေးပေါ့။ဟောလားချီစေးဦးလေးတဲထားလဲတော့သူစေးခြင်းစေးမစေးခြင်းနေ။နေရာလေးတော့ခင်ထားလဲတော့သူထိုင်ခြင်းထိုင်မထိုင်ခြင်းနေ။ဟောဒလူဟုတ်ရလား။တော့သူထိုင်ခြင်းထိုင်မထိုင်ခြင်းနေနေရာလေးတော့ခင်ထားလိုက်ကြတို့နေရာလေးတော့ခင်ထားလိုက်တာပေါ့။တော့သူနိုင်ခြင်းလားမလားရေဆို။သူတော့မသိလည်းမသိပါလားလေးနေရ။ဘာမှမဆိုင်ဘူးပေါ့။တော်တယ်လာမလာခြင်းလေးဆိုအဲ့ဒါလေးမျက်နှာလေးခလွဲ့လွဲ့နေတော့မြတ်စွာဘုရားတွေ့ရအနာကိုရောက်လာတဲ့အခါပိဿဝိကိငါ့ကိုတိုင်မဲမထားပဲနဲ့တဲ့လို့တော့စီးပြီးဖောက်ကြတယ်မနေနိုင်ကြတော့ဘူးဟုတ်လားမနေနိုင်ကြတော့ဘူးမြတ်စွာဘုရားရဲ့တကုဟုတ်လားအဲ့ဒီတကုအချိန်နဲ့ပြီးတော့မြတ်စွာဘုရားရဲ့အင်မတန်မှတင့်တယ်တဲ့တပ်ပေတဲ့အစင်ကိုအင်္ဂါကြောင့်သူတို့ဒီမကြည်ပဲနဲ့မနေနိုင်လက်အုံမကြည်ပဲနဲ့မနေနိုင်အဲ့ဒီမှာတပတ်ကတပိတ်ပြပါဘုရားတပိတ်တင်လှမ်းယူနော်ဟုတ်လားနောက်တပတ်ကဒီမှာချီစီရပါဘုရားချီစီပြတပတ်ကလက်အုံချီတပတ်ကခီးဥချိုးတပတ်ကနေရပြအားတခါတဲ့ငါးပါလုံးမပြောမဆိုရပဲနဲ့မလုပ်လိုက်ကြဘူးအကုန်လုံးသူတို့ဂရိကိုဒီဖြောက်ဖောက်ဖြစ်ပြီးတော့နေရပေးခြင်းခီးဥကျိုးဆိုခြင်းရှစ်ခိုးခြင်းတွေအကုန်လုံးလုပ်လိုက်ကြတယ်အဲ့ဒီခါမှာမြတ်စွာဘုရားကခင်ထားတဲ့နေရာမှာထိုင်နေတဲ့သုံးနေပြီအဲ့ဒီခါမှာစပြီးတော့အဲ့ဒီပိစဝဲ့ကြီးကိုဘိက္ခုဘိက္ခဝေလို့ညီညာစသုံးတာပဲနော်ယဟန်တို့ငါတိဖျားဖြစ်တော့ရောက်တော်မူပြီပြောတယ်မယုံမယုံနော်ရဟန်းတော်ဓမ္မငါရှင်တိဘုံကြည်ဖို့ရန်လတ်လာပါပေါ်များဖို့ရန်ကြက်သုံးနေပြီဖြစ်တယ်တဲ့မြတ်တော်အကျင့်ဖြစ်တဲ့ဒုက္ခရစီရကိုသင်စွန့်လို့ခဲ့တယ်လို့အကျင့်မြတ်ဖြစ်တဲ့ဒုက္ခရစီရကိုသင်စွန့်လို့ခဲ့ပြီအခုသင်ကဘုံကြည်ဖို့လတ်လာပါပေါ်များဖို့ကြက်နေတာပဲအဲ့ကမြတ်စွာဘုရားယဟန်တို့ငါဖျားကိုငါရှင်ဆိုတဲ့အတုံးလုံးမတုံးနဲ့ဒီကမှာတားမြစ်တယ်ငါဖျားကိုငါရှင်ဆိုတဲ့အတုံးလုံးတင်းလုံးမတုံးညာနဲ့
ยาพยาพิษดอกนะเต็นโนซินซาจิทุกขราสริยาจิตดอมูเดเฉิงโนงางาตีพยาพิษตุยอกบีโลเต็นโนกูပြောเกพูดาไอ้นี่เฉิงโนมาละပြောละอาปิสောက်ยีดิฉิฉิกูเวตะคาดิจุมาเนาะทุกขราสริยาจิตดอมูเดเฉิงมางาพยาพิษบีโลตาที่อะลองดอมยักกะပြောละปิสောက်เวกีโรยุ่งยุ่งกูยุ่งมาအဖေရပြည်ပြည်တယ်ဖေရပြည်ပြည်တယ်တလို့နော်အဲ့ဒီအချင်းတော့ငါဖေရပြည်ပြည်လို့သင်တို့ကိုဝန်ခံဘူးသလားပြောဘူးသလားမပြောဘူးဖေရမှဖြစ်သေးပြီအခုငါတကယ်တပ်ပြည်တိုင်တိုင်တော့ရတယ်ဖေရစင်စစ်ဤကဖြစ်ပြီဒါကြောင့်မလို့ငါသင်တို့ကိုဖေရပြည်ပြည်လို့ပြောတာမိတ်ဝန်ခံတာဖေရပြည်ပြည်လို့ငါအခုဝန်ခံနေတာဒါကြောင့်သင်တို့ဒီထိုင်ကြအောင်ငါဘုရားရဲ့တရားကိုခဏလာကြအောင်ငါဘုရားဟောမဲ့တရားကိုနာကြအောင်လို့အဲ့ဒါလူကိုမင်းရတာအဲ့ဒီချိန်ကျမှပေးစားဝေးငါ့ဟုတ်ကထိုင်ပြီးတော့တရားနာတာတောင်မှဒါဘယ်လိုပုံစံလို့မပြဘူးနော်ဦးဇင်းတို့ဒီပြည်နေရာမှာဆိုလို့ရှိရင်ပါဠိတော်တွေထဲမှာရှစ်ခိုးရင်ရှစ်ခိုးလို့လက်ဝချင်လက်ဝချီလို့ပါတယ်အခုအဲ့မှာမပါဘူးဒါကြောင့်မေဇဝေကေတော့တရားတော်နာမယ်အယုတိပြီးတဲ့ပုံစံသိရှိဖို့မပေါ်ဘူး။ဘာဖြစ်လို့လဲ?ယုံမှမယုံသေးပဲ။ဟုတ်ရဲ့လား။ယုံမှမယုံသေးပဲနဲ့အဲ့ဒီခါကျမှမြတ်စွာဘုရားကချက်သားရဟန်းတို့ငါဘုရားဟောမဲ့တရားနာကြအောင်နော်။အဲ့ဒီခါမှစပြီးတော့ဟောတယ်။နေရလည်းမဝင်သေးဘူး။စဟောတဲ့ချိန်တော့ဓမ္မစကြာတရားစဟောတဲ့ချိန်မှာနေကလေးကလည်းဝင်တော့မယ်။အရှိရလည်းလာကလေးရယ်ထွက်လာဟုတ်ရလားအနောက်ဘက်ကလည်းနေကလေးကမဝဲမီအရှိဘက်ကလာကလေးကလည်းထွက်လာပြီစဉ်းစားကြည့်ဘုပဲဒီပဲဟုတ်ရလားအဲ့ဒီအချိန်ကလေးမှာမြတ်စွာဘုရားစပြီးတော့ဘာဟောလဲဒွေမေဘိကဝေအန္တာပပစီတေနာငသေဝိတ္တဘာဒွေမေဘိကဝေဘိကဝေချက်သားရဟန်းတို့ဒွေနှစ်ပါးရှိတယ်ကွာအန္တပပစီတေနာနသေဝိတ္တဘာပပစီတေနာအကျင့်မြတ်ကိုကျင့်မယ်လို့ရဟန်းပြုလာတဲ့ပုဂ္ဂိုလ်အေးရဒီကြောင့်လူတို့ဘောမှာဝင့်နေတဲ့လူဝတ်ကြောင့်မဟုတ်ဘူးတောထဲထွက်ပြီးတော့အကျင့်မြတ်ကျင့်မယ်လို့သင်္ခန်းဝတ်လာတဲ့ပုဂ္ဂိုလ်အဲ့ဒါပပစီတေနာဟုတ်လားအဲ့ဒီရဟန်းဒီအန္တအစောကိုပဲဒီပဲဟုတ်လားလေရစောလွယ်စောဆိုတာရှိတယ်ကွာအဲ့ဒီအစွန်းတစ်ခုကိုနသေဝိတ္တဘာမမီဝဲရဘူးအစွန်းနှစ်ပါးကိုမမီဝဲရဘူးအဲ့ဒီအစွန်းနှစ်ပါးကဘာလဲလဲကတမေတွေဟုတ်လားကာမဒုက္ခလိကာနုယောဂဦးဇင်းတို့တရားဓမ္မတရားဟုတ်လားဘာလဲလဲဓမ္မစကြာတရားလေမရဘူးလားဟမ်အစာအုပ်မရှိလို့ဟုတ်တယ်ဦးဇင်းတို့လည်းစာအုပ်မရှိလို့မရဘူးဗျကာမတုကာလိကာနုယောဂောကာမဟိနောကာမောပုထောပောတုဇဏောအနာရိယောအနတ္တပါဟိတောတရားလေးတရားအဲ့ပါပါတယ်ဗျနော်ဟိနောရုပ်တယ်ကာမတုကာလိကာနုယောဂဆိုတာငါးပါးအာယုကာမဂုဏ်တွေကိုစဉ်ကြကြနဲ့ခံစားနေတဲ့လေရလာအဲ့ဒါလေဗာလေလေဟိနောရုပ်တည်းအယုတ်တည်းသူတို့သူမြတ်တည်းကျင့်တယ်လမ်းမဟုတ်ဘူးဂမ္မောဟုတ်လားယောသူတို့ကျင့်တယ်တရားတွေပောထောဇဏီကောပုထုဇဏီသာကျင့်တယ်အနာတိယောအရိယာပုဂ္ဂိုလ်ကြီးကျင့်တဲ့တရားမဟုတ်အနတ္တာတဟိတောလောကုတ္တရာတရားအတွက်အကျိုးစီးပွားမဖြစ်ဟုတ်လားလောကမှာထွက်မြောက်ဖို့အတွက်အကျိုးစီးပွားဖြစ်တဲ့တရားတွေမဟုတ်ဘူးဒါကတခုနောက်တစ်ခုကပါလဲကာမတုက္ကာလိကနုယောဂောဟုတ်လားဟိနောပောထုဇဏောအဲ့ဒါကတော့ဂံမောဆိုတဲ့စကားမပါဘူးလေဘာဖြစ်လို့လဲယွာသူယွာသားတွေကျင့်တဲ့တရားလို့မဟုတ်ဘူးကာမတုက္ကာလိကနုယောဂကယွာသူယွာသားတွေကျင့်တဲ့တရားဂံမောဆိုတဲ့စကားတည်းအတကယ်မှတနေယောကကြတော့အဲ့ဂံမိုးဆိုတဲ့စကားမပါဘူးဘာဖြစ်လို့လဲတောထဲကယတိယဟန်ကြီးကျက်တာတို့တော့အဲ့ဒီအကျင့်ဟာတဲ့
he no yodi. Bottles in the bottles in the Matilu Yan by Jenny. Hala, another yon. Aria drogoni jet at the Yamu. Another time he to any Mimi Google payment years can be jet at the Yahale. Loga Matomio, a juice siwa Mapipu. Any number of years of ya. Lazen the Google, Hopia. Hala, and a Yamulu, Damase, Ga. Uzano Mudra, Tamasa Jahoni, the Bozali, the Lulu Lady, Loda. Let the Chowlin at Ali and all, the Lulu Karamo, Uzano Yamay and Kena, Yogi, the Dani, that a Yanni, the Yanni. Tomopola, no? Time a cooking at the Luigi Yamago. Senora, Kana Leva, Kana Gava, the Lupiani Anamola. Hm? You see the Belum, you know. ไปยายล่ะเอ๊ะเอ๊ะถ้าอย่างนั้นสอบยาแล้วล่ะเล่นหาเชียร์เนี่ยดลุลีนี่ปะตาตาลีเหรอล่ะตาตาลีเนี่ยถ้าสวยบาเลยอํานาจดลุปะไม่สิมาปริปดาดาพะอกุพะเป็ดตัวยอกก็พอดิไม่สิมาปริปดาเล่นลั้นเสร็จเนี่ยยอกอ่ะเมนูมันมีไว้อ่ะเนี่ยเตียก็อายุเตียดาลั้นเสร็จนี่ผู้ชื่อเลยกว่า ธรรมตุคาลิกานิโยคอัตตคิลมัฏฐานิโยคเอาตะลุลิปะหายไปตะลุลิตาตากลิเนี่ยปะตะบอกป่ะล่ะเอ้อถ้าจังหมดเลยเลขลิที่ท่องท้าได้บาเล่สุดาติอย่างเนี่ยตะชู่บามาแล้วไม่ดีวะเนาะธรรมเสจจามุตระสุดาอมังกะตะลุลิสุยิง เมซิมาปฏิบัติอะเลล้างก็ไล่ออกไปตะลุลิปะยันตันจุทาระหมู่พุ่นเนาะตบบ่ล่ะนะเอ้อถ้าอย่างเมษสอพะยะก็ไอ้นี่ญาณมาธรรมเสจจะเตียรอก็ฮ้อปะเลยติปฐมาสุมันมีเว้ยอะเดลั้นเสร็จละกุเอ้อถ้าพี่เรามาเมษสอพะยะก็ละเมซิมาปฏิบัติฉะมาปะล่ะเอ้ฉะปะเลยติเอ้อไอ้เมซิมาปฏิบัติอะเย ละเสร็จนี่มาขันธ์5ยุคนั้นน่ะป่ะเว้ยถ้าอธิกเว้ยหรอล่ะขันธ์5ยุคนั้นน่ะป่ะตะเนี่ยไม่ပြောเห็นขันธ์5ขันธ์5ที่อเป็ดกินเนี่ยเตียรี่ล่ะสิอเป็ดไม่กินเนี่ยเตียรี่อเป็ดไม่กินเนี่ยเตียรี่ก็อเป็ดกินเตียอย่างตัตวะเนี่ยแท้หนีจ้ะล่ะดาจองโหลขันธ์5ชื่อเดปกติ ခန္ဓာ၅ပါးဆိုတာအကုန်လုံးကိုသိကျုံပြောတာနော်တပါးလဲပါဝင်လာပဲလေးပါးလဲပါဝင်လာပဲတဘောပေါ်ရလားခန္ဓာ၅ပါးယုံနဲ့တပါးနဲ့တတဝဖြစ်နေကြရတဲ့တတဝပုဂ္ဂိုလ်တို့ဒီဇာတိပိဟာလေဒုက္ခရပါတယ်ဆိုပါဦးဇာတိပိဒုက္ခဇရာပိဒုက္ခဗျာဒိပိဒုက္ခမရဏံပိဒုက္ခပြီးတော့ อภิเยหิตัมปโยโกทุกข์ปิเยหิวิปโยโกทุกข์ยัมปิสานะระปฏิตัมปิทุกขังพี่เนาะเปสุปาทานิขันธาทุกข์อะอันนี้จบเปสุปาทานิขันธาทุกข์เปสอุปาทานะเนาะเปสอุปาทานะอุปาทานิขันธาอันนี้จบเลยอุปาทานจบဖြစ်တဲ့ขันธา ဥပါဒာရောက်ဖြစ်တဲ့ဒီခန္ဓာဟာဒုက္ခသစ္စာပဲလို့အဲ့ဒီချုပ်ထားတာဥပါဒာဆိုတာဆွဲလန်းတာဟုတ်ရလားယောဂီတို့အခုရရှိနေတဲ့ခန္ဓာ၅ပါးကြီးဟာလဲဥပါဒာနဲ့ခန္ဓာပဲဟုတ်ရလားယောဂီတို့အခုလက်ရှိရထားတာလဲဆွဲလန်းမှုကြောင့်အတိတ်ကပြုထားတဲ့ကံတရားကြောင့်ဒီခန္ဓာမရောက်ဘူးလားအဲ့ဒါကြောင့်ဘာခန္ဓာ ဥပါဒနဲ့ခန္ဓာဟုတ်ရလားယောဂီတို့ရဲ့အခုရှုနေတဲ့ကာယ ानु ပတ္တနာယောယောမမသဘောလေးတွေဝေဒနာ ानु ပတ္တနာနားတဲ့ကျင်နေခဲ့တဲ့သဘောလေးတွေအဲ့ဒါတွေအကုန်လုံးပါလေဥပါဒညာဖြစ်တယ်ဒါကြောင့်သူတို့ကလည်းဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာဥပါဒညာဖြစ်တဲ့ခန္ဓာ၅ပါးဟုတ်လား
အဲ့ဒါတွေဟာအကုန်လုံးဘာလဲဖြစ်ပြီးပြစ်ဖြစ်ပြီးပြစ်မို့လို့ဒုက္ခသစ္စာအနှစ်ချုပ်လိုက်တော့ဒါပဲနော်အဲ့ဒါအနှစ်ချုပ်လိုက်တော့ဒါပဲခန္ဓာ၅ပါးရရှိလာတဲ့ခါကျတော့ခန္ဓာ၅ပါးရရှိဖို့တဲ့ယောဂီတို့ကဖြစ်ခဲ့ရတယ်ပရိသေနေခဲ့ရတယ်ချမ်းသာတာလားဆင်းရဲတာလားဘာသစ္စာဒုက္ခသစ္စာခန္ဓာကြီးရလာပြန်ပြီမအိုရဘူးလားမအိုရဘူးအိုရတာလဲဒုက္ခသစ္စာမနာရဘူးလားနာရတာလဲဒုက္ခသစ္စာနောက်ဆုံးဥစဉ်တော့လောကသမုဒိသစ္စာရလဲသိကြရအောင်ပဲခဏိကမရဏလဲခဏခဏသိသိမနေဘူးလားဒါကြောင့်မလို့သိရတာလဲဒုက္ခသစ္စာလို့အဲ့ဒါလိုခန္ဓာ၅ပါးကိုဒုက္ခသစ္စာလို့မြင်အောင်ဘာနဲ့ကြည့်ရမလဲမေဃသစ္စာနဲ့ကြည့်ရမယ်ဒါအနှစ်ချုပ်ဟောလဲတာနော်ဟုတ်ရလားမေဃသစ္စာနဲ့မြင်အောင်ကြည့်ဒါကြောင့်ဖြစ်ဖြစ်ခန္ဓာ၅ပါးကဒုက္ခသစ္စာကြည့်တဲ့ဉာဏ်၅ပါးကမေဃသစ္စာဒုက္ခသစ္စာနဲ့မေဃသစ္စာနဲ့ကဲ့အောင်ရှုကြည့်လိုက်တဲ့အခါကျတော့ဒီခန္ဓာ၅ပါးကြီးကိုနောက်တစ်ဖန်ရခြင်းလိုခြင်းတဲ့တဏှာလာပါဦးမလားမလာတော့ဘူးဘာလို့ခန္ဓာ၅ပါးရဲ့အဖြစ်ကိုမြင်တော့နောက်တစ်ဖန်ခန္ဓာကိုမလိုချင်တော့ဘူးမလိုချင်တော့တဏှာသိတဏှာသေးတော့သမုဒိယသစ္စာသိသမုဒိယသစ္စာသိသည်နဲ့တပည့်နဲ့တဲ့និရောဓသစ္စာဆက်အရိယဇတ်ဝင်သွားသောတာပန်ဖြစ်သွားဟုတ်လားသောတာပန်ဖြစ်သည်နဲ့ဉာဏ်ငါဉာဏ်ငါဘာကနေဉာဏ်ချက်ပါဖြစ်သွားအဲ့ဒီဓမ္မစစ်ကြာတရားလဲဆုံးရောပထမဦးဆုံးဘုသူဖြစ်အရှင်ကောဒေညသောတာပန်ဖြစ်သွားဒါကြောင့်မို့လို့အရှင်ကောဒေယသည်သာသနာတော်မှာလူသားထဲမှာပထမဦးဆုံးသစ္စာသိတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်။လူသားအလုံးထဲမှာပထမဆုံးသစ္စာတရားသိတာဘယ်လိုလဲ။အရှင်ကောဒေယနော်။အဲဒါကြောင့်အရှင်ကောဒေယသည်သစ္စာကိုအရင်ဆုံးသိတယ်။သောတာပန်ဖြစ်သွားတော့ဘာပဲဖြစ်ဖြစ်သတိဝိရိယနဲ့နေသွားတယ်။သတိနဲ့အရာရာတတိနဲ့အလုံးလူသွားပြီတတိနဲ့နေသွားပြီညစ်တင်နေတွေကိုတတိနဲ့မှတ်သွားပြီဒါလောကသဘောပါဥစဉ်တို့ပုထုဇဉ်တွေကမိမိရော့ရော့နေတယ်ညရောက်လဲအဲအိတ်ချင်တာပြီးအိတ်ကြရအောင်ဒါကိုပဲတတိရှိတယ်ထင်တာမဟုတ်ဘူးကနော်အဲ့ဒါလို့မဟုတ်ဘူးညစ်ဆိုလဲညစ်မို့လို့နေဆိုလဲနေမို့လို့တရားအတိခန္ဓာအရှိဖြစ်ပျက်ကိုညာအသိမင့်နဲ့အမြင့်မပြတ်ဒလဇက်သိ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 နေတာအဲ့ဒါကိုနေညင့်မပြတ်သိတယ်လို့ခေါ်တယ်ဟုတ်ရလားဒါကြောင့်မို့လို့နေညင့်မပြတ်ပထမဆုံးသိတဲ့ပုဂ္ဂိုလ်ဖြစ်လို့အဲ့ဒီမှာမြတ်စွာဘုရားအညာတိဝတ္တဘောကောဒေညောမြတ်စွာဘုရားကနော်ဘောဥအချင်းတို့ကောဒေညောကောဒေညတိအညာတိဝတ္တနေညတို့ကိုတည်နေပြီတကားနေညတို့ကိုတတိနဲ့နေတိုင်းနေတိုင်းဥစွာပထမတည်တဲ့သူဖြစ်ပြီတလူကြွေးကြော်လိုက်တာအဲ့ဒါကြောင့်အဲ့ဒီချိန်ကစပြီးတော့အရှင်ကောဒေညကိုအညာတိကောဒေညရဟန်းတော်တွေအားလုံးထဲမှာအသက်သိခါအကြီးဆုံးဖြစ်သွားတယ်အဲ့ဒီချိန်မှာမြတ်စွာဘုရားထာမသူကဘာလို့လဲရဟန်းဖြစ်ဖို့တောင်းတယ်အရှင်ကောဒေညကိုအေဟိဘိက္ခုကိုတန်ဃာယရဏစာပြီးပေါ်ထွက်လက်ချင်လူသားထဲမှာသူတယောက်ပဲဗာပဲလေသစ္စာတရားတည်းဒါပေမဲ့နတ်တိမြန်မာတွေကတော့မရေတွက်တယ်ဟုတ်ရလားနတ်တိမြန်မာတွေကတော့အများကြီးသစ္စာတည်သွားကြတယ်နော်အေးဒါကြောင့်ယောဂီတို့လေအရှင်ကောဒေညမထေတရားဥဓမ္မစကြာနာယာပြီးတော့မိမိတို့ရဲ့ခန္ဓာအရှိဖြစ်ဖြစ်ကိုညာအသိမဲ့နဲ့ gain ပြီးတော့သစ္စာတရားသိသွားရတယ်လို့ယောဂီတို့လည်းမိမိတို့ရဲ့ခန္ဓာအရှိဖြစ်ဖြစ်ကိုညာအသိမဲ့နဲ့ gain ပြီးတော့သစ္စာရည်စင်ကိုတောက်တဲ့အောင်ကြိုးစားကြဟုတ်ရလားဒီမြန်မာနိုင်ငံကနေလာပြီးတော့အိန္ဒိယမှာတော့မှတရားအားထုတ်နေတာဟုတ်ရလားအေးတရားအားထုတ်နေတာအဲ့ဒီတော့ဘာပဲပြောနေနေအရိယာဇတ်အရိယာဝန္တအရိယာအနွယ်အရိယာစခန်းမရောက်အောင်တော့ဟောဒီဥဒ္ဓဝေလတောစခန်းမှာအလောင်းတော်မြတ်ဘုရားကနေကျူးကျူးစားစားအထုတ်သွားတဲ့ဝိရိယတက်တယ်နဲ့ဟုတ်ရလားတတိ
မပြတ်မလတ်ဆင်ခြင်နိုင်တဲ့တတိမန္တမင်းကြီးတော်မှာတခါလေနောက်ကနေအကြပေါက်လိုက်ရှာလို့မရဘူးတတိမြဲတာနော်အဲ့ဒါလို့တတိဓာတ်တွေပြီးတော့တမာတိဓာတ်တွေဟုတ်ရလားပြီးတော့တမိတဉာဏ်ရအောင်ပွားပြအထုတ်ခဲ့တဲ့ဘာဓာတ်တွေပညာဓာတ်တွေဟုတ်ရလားအဲ့ဒီဓာတ်တွေယောဂီတို့ရဲ့တဏ္ဍာမှာကုသလောက်ယောဂီတွေတဏ္ဍာမှာစီးဆင်းလောက်ယောဂီတို့ကကြိုးစားပွားများပြီးအထုတ်သွားကြဒီဓာတ်တွေကလောကမှာရှိပြီးပြန့်နှံ့နေတယ်ဟုတ်လားအေးဒါကြောင့်တချို့တချို့ကပြောတယ်မို့လားဓာတ်ကူးတယ်ဓာတ်ကူးတယ်ဆိုတာအဲတခြားဓာတ်တွေတော်တော်မကူးနဲ့အကုန်မှားမယ်ဟုတ်လားဟုတ်ပြီလောကုတ္တရာဓာတ်ကိုကူးတဝဘောတယ်နော်အေးအေးဒါကြောင့်အဲ့ဒီလောကုတ္တရာဓာတ်ဒီကိုမိမိတို့ရဲ့တဏ္ဍာမှာစီစစေပြီးတော့မိမိတို့ရဲ့ခန္ဓာအရှိဖြစ်ပျက်ကိုညာတိမနဲ့ကဲအောင်ကြိုးစားပွားများအထောက်နိုင်တဲ့တတော်ကောင်းများဖြစ်ကြပါစေကုန်တည်း